ဝတ်လျှော်ပြီးတော့အမအဲ့ခင်းနေတော့အကုန်လုံးလျှော်လိုက်ပြီးတော့အမလုံးဝအခါလျှော့ပွားနေတာခုမှရှင်းရမယ်ရှင်းလိုက်ပါဦးမေအခုအေးရရဲ့စိုက်တဲ့ပဲ area ရဲ့နောက်မန်တီကုန်းရဲ့ရှင်းတော့ပါပြီရှင်းလို့ပြီးပါ